main အန်တွေလည်းရှိတယ်ရိုးရိုးအိမ်သုံးအန်တွေလည်းရှိပါတယ်ဒီနေ့ပြပေးမှာတော့2သိန်းဝန်းကျင်နဲ့6လက်မှ8လက်မှ10လက်မှအထိကောင်းကောင်းလေးသုံးလို့ရတဲ့အန်လေးပြပေးမှာပါဒီအန်လေးမှာဆိုရင်တချင်းဆိုရတာကြိုက်တဲ့သူတွေအတွက်မိုက်ပေါက်2ပေါက်ပါမယ်မိုက်လိုင်းအတွက်လည်းမိုက်အေကိုမိုက်ဖစ်တန်မိုက်ထရာဗယ်တန်အကုန်ပါမယ်ရှင်ပြီးတော့ဒါမျိုးတခြားအလုံးတွေနဲ့မတူတဲ့မီတာတိုင်းခွက်လေးလည်းပါသွားမယ် music အတွက်ကိုလည်း music ပစ်တန် travel တန် volume တွေအကုန်ညှိလို့ရမယ် USB ကတ်တွေလည်းသုံးလို့ရပါမယ်အဝေးကနေပြီးလှမ်းပြီးအသုံးပြုလို့ရတဲ့ RAM လေးလည်းပါအောင်မယ်နော် amplifier လေးရဲ့နောက်ဖက်ချမ်းမှာဆိုရင်လည်းဒီလိုမျိုးပေါ့နော် CD VCD နဲ့တွဲသုံးလို့ရတဲ့ input တွေ IC line တွေနဲ့တွဲသုံးလို့ output တွေပါမယ်ဒီဘက်ကတော့ speaker နဲ့တွဲလို့ရတဲ့ငုံလေးတွေပါပြီးတော့ DC တွဲဖို့နဲ့လည်းတွဲသုံးလို့ရပါသေးတယ်နော်2သိန်းဝန်းကျင်နဲ့6လက်မှ8လက်မှ10လက်မှအထိကောင်းကောင်းလေးသုံးလို့ရတဲ့ and လေးကို Strong Online Electronic ရောင်းဆက်လိုက်မှာအမြန်ဆုံးလာဝယ်လိုက်တော့နော်